အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ Innovative Creation Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီည Photoshop နဲ့ပတ်သက်ပြီးမျှဝေပေးသွားခြင်းတဲ့အကြောင်းအရာလေးကတော့ filter တွေက liquify အကြောင်းလေးကိုကျွန်တော်မျှဝေပေးသွားမှာဖြစ်ပါတယ်ဒီနှာခေါင်းလေးကိုတီးဖို့အတွက်ကျွန်တော် M2 လေးကိုယူလိုက်တယ်4000အကွက်လေးကိုယူလိုက်တယ်ယူပြီးသွားလို့ဆိုရင်ကျွန်တော်တီးကြည့်တယ်ဒီနည်းလမ်းအဆင်မပြေပါဘူးအဲ့ဒီအတွက်ကျွန်တော်ဒီနည်းနဲ့မလုပ်ဘဲနဲ့ filter တွေက liquify နဲ့ဝင်ပြီးတော့ကျွန်တော်ပြုပြင်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်ဒီလူပုံလေးကိုတစ်ချက်ထောက်လိုက်မယ်ပြီးရင်တော့ကျွန်တော်နှာခေါင်းလေးကိုတေးလိုက်မှာဖြစ်ပါတယ်အားလုံးပဲကျွန်တော်ရဲ့ channel လေးကနေတခုခုရရှိတယ်ဆိုရင်ကျွန်တော်ရဲ့ channel လေးကို like and subscribe လေးလုပ်ပြီး update ထားကြပါဦးအသစ်တင်တိုင်းသိရှိရအောင်လဲကျွန်တော်ဗီဒီယိုရဲ့အောက်ကဘေးက note ခေါင်းလောက်လေးကိုလည်းနှိပ်ပေးထားကြပါကျွန်တော် channel လေးကနေအသစ်တော့ Photoshop နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုမျှဝေပေးတော့မှာဖြစ်ပါတယ်ဒီထဲမှာမျက်လုံးမျက်ခုံးနှာခမ်းနှာခေါင်းမျက်နှာအားလုံးကိုခြုံအချက်လုပ်ပြီးတော့ပြုပြင်လို့ရပါတယ်မျက်နှာတွဲခြင်းတဲ့လူတွေအတွက်ရောမေးစီချွန်ခြင်းတဲ့လူတွေအတွက်ကောအကွာဝေးလေးတွေကိုဒီထဲမှာစိတ်ကြိုက်ပြုပြင်လို့ရပါတယ်ရှောက်လုပ်ကြည့်ပါတပုံပြင်ကျင်တဲ့သူတွေအတွက်ကတော့ဒီ filter တွေက liquify ကိုမဖြစ်မနေတည်ထားတဲ့နာဖြစ်လို့ကျွန်တော်ဒီညမျှဝေပေးသွားတာဖြစ်ပါတယ်နောက်ညတွေမှာလည်းကျွန်တော်ရဲ့ channel လေးကနေ Photoshop နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုမျှဝေပေးသွားအောင်မှာဖြစ်ပါတယ်ကျွန်တော်ကတော့ဒီပုံလေးကိုကျွန်တော်နှာခေါင်းလေးနဲ့တေးလိုက်ပါတယ်အားလုံးပဲကိုယ်တိုင်လေးလိုက်လုပ်ကြည့်နိုင်ပါတယ်ကျွန်တော်ဗီဒီယိုလေးတွေကိုကြည့်ပြီးတော့ဒါကတော့ liquify နဲ့ဝင်ပြီးတော့မျက်နှာလေးကိုအချုံချဲလောက်တာပါကျွန်တော်နောက်ထပ်ထပ်ပြီးတော့မျှဝေပေးသွားခြင်းတဲ့အကြောင်းအရာလေးကတော့ကျွန်တော်မျက်မှန်လေးတွေတက်ပြမှာဖြစ်ပါတယ်ဒီမျက်မှန်တွေကအယောင်လေးတွေကိုကျွန်တော်ဖြည့်ပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဆက်လက်တူးလေးကိုယူလိုက်တယ်ဆက်လက်မှတ်လိုက်တယ်မလိုတဲ့နေရာလေးတွေကိုဆက်လက်နှုတ်ဖို့အတွက်ကျွန်တော်အော်တာကိုနှိပ်ပြီးတော့နှိပ်ပါတယ်အော်တာကိုနှိပ်ပြီးတော့နှိပ်မယ်ဆိုရင်ဒါ selection ကိုနှုတ်ပလိုက်တာပါဆက်လက်မှတ်ထားတဲ့နေရာတွေကိုကျွန်တော်နှုတ်ပလိုက်တာဖြစ်ပါတယ်ရှစ်ခံပြီးတော့နှိပ်မယ်ဆိုရင်တော့ပေါင်းထည့်လိုက်တာဖြစ်ပါတယ်ဒီနေရာလေးကိုကျွန်တော်နှိပ်ဖို့အတွက်ရှစ်ကိုတစ်ချက်နှိပ်ပြီးတော့ကျွန်တော်ပေါင်းထည့်လိုက်မယ်မလိုတဲ့နေရာကိုအော်တာနှိပ်ပြီးတော့ကျွန်တော်နှုတ်ထုတ်ပလိုက်မယ်ဒါလေးကတော့ကျွန်တော် Photoshop နဲ့မျက်မှန်အကြောင်းလေးတွေကိုဖြည့်ပြပေးသွားမှာဖြစ်ပါတယ်ဒီလိုဆက်လက်မှတ်ပြီးသွားပြီဆိုရင်တော့ကျွန်တော်layer အသေးလေးတစ်ခုခွန်မှာဖြစ်ပါတယ်ဒီစာရွက်ပုံလေးကိုတစ်ချက်နှိပ်လိုက်မယ်ဒါဆိုတော့သူ့ကိုကျွန်တော်အယောင်ဖြည့်ဖို့အတွက်layer ခေါ်လိုက်တာဖြစ်ပါတယ်ပြီးရင်တော့ကျွန်တော်အမဲရောင်လေးဖြည့်လိုက်တယ်
order delete နဲ့ကျွန်တော်ဖြည့်လိုက်တာဖြစ်ပါတယ်ဒီနေရာမှာကျွန်တော် map အုပ်ပြီးတော့ကျွန်တော် gradient ကို60လောက် opacity ကိုထားလိုက်မယ်ပြီးရင်ကျွန်တော်ဖိပြီးတော့အပေါ်ဆွဲလိုက်မယ်ဒါဆိုရင်တော့မျက်မှန်အမဲလေးကျွန်တော် color ဖြည့်ပြီးသွားပါပြီဒါကိုကျွန်တော်အမဲလေးမလိုချင်ပဲနဲ့ကျွန်တော်နောက်ထပ်အယောင်လေးတစ်ခုကိုထပ်ဖြည့်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်အပြာရောင်လေးရွေးလိုက်မယ်ဒီမှာစီနီယာမှာ100ထားပြီးတော့အောက်က M1K ကို0ထားလိုက်မယ်ဒီမှာ layer ခေါ်ပြီးသားဖြစ်တဲ့အတွက်ကျွန်တော် layer ထပ်ခေါ်စရာမလိုတော့ဘူးအဲ့အတွက်ကျွန်တော် order delete နဲ့အရောင်ဖြည့်မယ်ပြီးရင်ကျွန်တော် mask အုပ်ပြီးတော့ gradient tool လေးကိုရွေးလိုက်တယ်ရွေးပြီးသွားရင်ဟိုအပေါ်မှာ opacity 60ကကျွန်တော်ထားပြီးသားဖြစ်သွားတဲ့အတွက်ကျွန်တော်ထပ်မပြတော့ပါဘူးပြီးရင်စောစောအတိုင်းပဲကျွန်တော်ထောက်ပြီးဆွဲပြလိုက်တာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်